A ဘက်ကဖမ်းဆီးထားတဲ့စစ်ဘက်နဲ့သက်ဆိုင်သူ18ယောက်နဲ့တမရော့ဘက်က AA နဲ့ပတ်သက်မှုကြောင့်တရားစွဲဆိုထားတဲ့သူတွေကိုကျောင်းဝင်ဆေးဆက်ပေးနိုင်မဲ့သူရှိရင်တုံ့ပန်းခြင်းလဲလှယ်လိုတယ်လို့ရခိုင်တမရော့ AA ဘက်ကနိုဘလာ17ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ AA အနေနဲ့စစ်ဘက်နဲ့သက်ဆိုင်သူတွေကို AA အဖွဲ့ရဲ့တုံ့ပန်းထိန်းသိမ်းခြင်းဆိုင်ရာစည်းကမ်းတွေနဲ့အညီထိန်းသိမ်းထားပြီးမြမတမရော့ဘက်ကလည်းဖမ်းဆီးထားတဲ့သူတွေကိုလည်းကောင်းမွန်စွာထိန်းသိမ်းထားမယ်လို့မျှော်လင့်ကြောင်းလည်းထုတ်ပြန်ကြမှာရေးသားထားပါတယ်။2019ခုနှစ်အောက်တိုဘာလ26ရက်နေ့ကဒီခိုင်မီနဲ့ရေတောင်မြွနဲ့ရေမြကျွော်အနီးပြင်နေဒီလူစည်းအမြန်ရင်ပေါ်မှာလိုက်ပါလာတဲ့သူတွေကိုစီရေလူအချက်အရာခေါ်ယူစစ်ဆေးခဲ့ပြီးအရက်သား25ယောက်ကိုနိုမာလာ9ရက်နေ့ကပြန်လွတ်ပေးခဲ့ပြီးဖြစ်တယ်လို့လည်းထုတ်ပြန်ပါတယ်။ဒီခိုင်မီနဲ့အတွင်းမှာတိုက်ခိုက်မှုတွေဆက်ရှိနေတာကြောင့် A ဘက်ကဖမ်းထားတဲ့သူတွေလက်နက်ကြီးတွေကြောင့်တေဆုံးမှကိုအထူးစိုးရိမ်နေလို့လည်းထုတ်ပြန်ချက်မှာရေးသားထားပါရရှင်။